အားလုံးပဲမင်္ဂလာပါရှင် MITDC ကွန်ပျူတာသင်ကြားရေး YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ MITDC ကွန်ပျူတာသင်ကြားရေး YouTube Channel လေးကို Subscribe လုပ်ထားပေးဖို့လည်းတောင်းဆိုရှင်ပါတယ်အခုညီမရှင်းပြပေးမယ့်သင်ခန်းစာကတော့ Adobe Illustrator ထဲမှာ Word 2ရဲ့ပြီးလို့ရှိရင်ဒီမှာ Word 2 Twirl 2နဲ့ Figure 2အကြောင်းကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးညီမတို့ကဒီ2ပေါက်ပေါ်မှာရှိနေတဲ့ဒီ Light Schema 2လေးနဲ့ Legend လေးတစ်ခုကိုဆွဲပါမယ် Keyboard ဘက Shift key လေးကိုနှိပ်ပြီးတော့ Legend လေးတစ်ခုကိုဆွဲလိုက်ပါစီးသားပြီဆိုလို့ရှိရင်တော့ဒီ light တန်းလေးကိုစတောက်ကလာလေးတွေဖြစ်မှာမယ်စတောက်ကလာဖြစ်ဖို့အတွက်ဒီစတောက်ကလာပေါင်းထုတ်ကိုချက်တော့ပေးပါဒီထက်မှာညီမကတော့အနီအောင်လေးကိုရွေးချလိုက်မယ်ဒီစတောက် site ကိုလည်းဒီမှာလာပြီးတော့ကြည့်လို့ရပါတယ်ဒီစတောက် white နေရာမှာ3လောက်ထားလိုက်ပါမယ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ width 2လေးကိုတစ်ချက်ယူပေးပါဒီဘောပေါ်ကဆိုလို့ရှိရင်တော့shiftပြန် shiftပြန် W ကိုနိုင်ရပါတယ်ဒါလေးကိုတစ်ချက်ယူပြီးတော့ပြီဆိုလို့ရှိရင်တော့ဒီ line လေးပေါ်မှာအခုလိုမြားလေးကျန်လိုက်ပြီဆိုလို့ရှိရင်တော့အဝိုင်းလေးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်တော့မောက်ကလေးကိုဖိပြီးတော့ကိုလိုသလိုအခုလိုမျိုးပုံစံလေးတွေဆွဲပေးရမှာဖြစ်ပါတယ်ကိုလိုအပ်တဲ့ပုံစံလေးတွေကိုအခုလိုမျိုးဆွဲပေးပါပြီးတော့ပြီဆိုလို့ရှိရင်တော့ဒီပုံလေးကို selection 2နဲ့ select ပြီးတော့ကိုရွှေ့ရှင်တဲ့နေရာလေးမှာရွှေ့ထည့်ပေးလို့ရပါတယ်ဒါမှမဟုတ်ဒီပုံလေးကိုနောက်တဲ့ color လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်လည်းဒီဖက် sorry ဒီ stock color လေးမှာသွားပြီးတော့ကိုကြိုက်တဲ့ color လေးတွေကိုပြောင်းပေးလို့ရပါတယ်ဒါလေးတွေကိုနောက်ထပ်ပေါ်ထောက်ရှင်တယ်ဆိုလို့ရှိရင်လည်း keyboard က order key လေးကိုနှိပ်ပြီးတော့အခုလိုမျိုးတွေပေါ်ထောက်ပေးလို့ရပါတယ်ဒါလေးကိုနောက်ထပ် color လေးတွေကိုဖြစ်ပါမယ်ဒီ stock color တွေကိုတစ်ချက်သွားဒီထက်မှာပန်းရောင်လေးကိုရွေးလိုက်မယ်အဲဒီမှာဒါလေးတွေကိုကိုထားရှင်တဲ့နေရာလေးတွေကိုရွှေ့ထားလို့ရပါတယ်ဒါမှမဟုတ်ဒီပုံလေးတွေကိုတကလူတွေဖွေးထားရှင်တယ်ဆိုလို့ရှိရင်လည်း select ပြီးတော့ဆိုလို့ရှိရင် keyboard ဘက control G နဲ့ group ဖွေးထားလို့ရပါတယ်နောက်ထပ်ဒီမှာ Word 2ဆိုတာရှိပါသေးတယ်ဒီ Word 2လေးကိုယူဖို့အတွက်ညီမတို့ကရင်ဆုံးဒီတကတူးထဲမှာရှိတဲ့စတားတူးလေးနဲ့ဂျီလေးတစ်ခုကိုဆွဲလိုက်ပါမယ် keyboard ဘက shift ပြန် order ကိုနှိပ်ပြီးတော့ဆွဲလို့ရှိရင်တော့တင်ကြီးရသွားမှာဖြစ်တယ် shift ပြန် order နှိပ်ပြီးတော့ဂျီလေးတစ်ခုကိုဆွဲပါပြီးလို့ရှိရင်ဒီတက်မှာဖဲကာလာလေးတွေကိုကြိုက်တဲ့အရောင်လေးတွေဖြစ်ပေးလို့ရတယ်ညီမကတော့အပြောင်လေးကိုဖြစ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီ word 2လေးကိုတစ်ချက်တော့ယူပေးပါဒီ word 2ဆိုတာရှိပါတယ် keyboard ဘကဆိုလို့ရှိရင်တော့ shift ပြန် I ကိုနှိပ်လိုက်ရတယ်ဒီ word 2လေးကိုတစ်ချက်ယူပေးပါ word 2လေးကိုယူပြီးတော့ယူပြီးတော့ပြီဆိုလို့ရှိရင်အခုလိုမျိုးအဝိုင်းလေးပေါ်လာပြီဆိုလို့ရှိရင်ဒီကိုပြုတ်လောက်မဲ့နေရာလေးမှာအခုလိုမျိုးတွေရှာပြီးတော့မောက်ကိုဖိပြီးတော့ကိုလိုချင်တဲ့ပုံစံလေးတွေကိုဆွဲပေးလိုက်လို့ရပါတယ်ဒီလေးတွေကိုကောင်းကောင်းဒီခုလိုမျိုးလုပ်ပေးလို့ရတယ်ဒါမှမဟုတ်ဒီ Word 2လေးပေါ်မှာ click နဲ့ချက်နှိပ်ပြီးတော့လေဒီ Word 2 option လေးကိုပေါ်ထောက်လို့ရပါတယ်ဒီထက်မှာရလို့ရှိရင်ဒီ win နဲ့ဟိုမှာတော့ကိုလိုသလိုထပ်ပေးလို့ရတယ်အင်္ဂလိပ်မှာလည်းကိုရိုက်တာလေးတွေကိုထပ်ပေးလို့ရတယ်ဒီ NSD မှာ90မဟုတ်ဘဲနဲ့နောက်တဲ့90လောက်ထပ်ကြည့်မယ်ပြီးလို့ရှိရင်နောက်တဲ့ဒီတက်ဘာရှိသေးလဲဆိုတော့ show brush size ပြီးတော့ရှိပါတယ်ဒီ show brush size မှာအမှန်ရှိနေလို့ရှိရင်တော့ show brush size လေးကိုပေါ်ပြပေးထားတာဖြစ်တယ်ဒါမှမဟုတ်ဒီ show brush size နေရာမှာအမှန်ရှိလေးသာရှင်းမနေခဲ့ဘူးဆိုလို့ရှိရင်တော့အဲ့ဒီ brush size ဟာပေါ်နေမှာမဟုတ်ပါဘူးဒါကြောင့်ဒီတက်ညီမကတော့ပေါ်ထားလိုက်မယ်ပြီးလို့ရှိရင် okay ကိုတစ်ချက်နှိပ်ပေးပါဒီရေလေးပေါ်မှာအခုလိုမျိုးတွေဖိပြီးတော့ဆွဲလို့ရပါတယ်ကိုလိုချင်တဲ့ပုံစံလေးတွေကိုအခုလိုမျိုးလုပ်ပေးလို့ရတယ်ဒီပုံလေးကိုနောက်တဲ့ color လေးတွေပြောင်းရင်လည်းဆိုလို့ရှိရင် selection 2နဲ့ select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ face color မှာတော့ပြီးတော့ကိုလိုအပ်တဲ့အရောင်လေးတွေကိုတွားရွေးပေးလို့ရတယ်ဒါလေးတွေကိုအကြည့်သေးလောက်ရှင်တယ်ဆိုလို့ရှိရင်တော့ keyboard ဘက shift key လေးကိုနှိပ်ပြီးတော့အခုလိုမျိုးတွေအကြည့်သေးလောက်ပေးလို့ရပါတယ်နောက်တဲ့ဒါလေးတွေကိုပေါ်ထောက်ရှင်တယ်ဆိုလို့ရှိရင်တော့ order key လေးကိုနှိပ်ပြီးတော့ပေါ်ထောက်ပေးလို့ရပါတယ်အရောင်လေးတွေကိုကိုကြိုက်သလိုရွေးထားလို့ရတယ်ဒါလေးတွေကိုဒါလေးတွေကိုအကုန်လုံးကိုတပေါင်းတစ်ခြားတစ်ချိန်နေဆိုလို့ရှိရင်တော့ select ပေးပါ select ပြီးတော့ keyboard ဘောက control G နဲ့ group ပေးထားလို့ရပါတယ် group ပေးလိုက်ပြီဆိုလို့ရှိရင်တော့သူတို့တွေကိုဘယ်နေရာကိုပဲရွှေ့အကုန်လုံးအခုလိုမျိုးတပေါင်းနဲ့ပါလာမှာဖြစ်တယ်နောက်ချက်ကတော့ဒီမှာ Twirl 2ဆိုတာရှိပါတယ်ဒီမှာတော့ရင်ဆုံးဒီဘောက်မှာရှိနေတဲ့ဒီတင်ငယ်2လေးနဲ့ပုံလေးတစ်ခုကိုဆွဲလိုက်ပါမယ်ပြီးတော့ပြီဆိုရင်ဒီဖဲ color ထဲမှာ color တစ်မျိုးပြောင်းပါမယ်အစင်ရောင်လေးကိုရွေးလိုက်ပါပြီးတော့ပြီဆိုလို့ရှိရင်တော့ဒီ Twirl 2လေးကိုတစ်ချက်တော့ပဲပါ Twirl 2လေးကိုတော့ပြီးတော့ဒီပုံလေးပေါ်မှာအခုလိုမျိုးရှာပြီးတော့ပုံလေးတွေကိုကိုကြိုက်သလိုဖိုင်ကြည့်လို့ရပါတယ်
ဒီစာရွက်ကိုရွှေ့နေတယ်ဆိုလို့ရှိရင်တော့ keyboard ပေါ်က space bar လေးကိုနှိပ်ပြီးတော့အခုလိုမျိုးတွေရွှေ့ပေးလို့ရတယ်ဒါမှမဟုတ်ကြည့်ချင်တယ်ဆိုလို့ရှိရင် keyboard ပေါ်က control plus control minus နဲ့လည်းအကြည့်သေးလုပ်လို့ရပါတယ် control plus ဒါလေးတွေကိုကိုကြိုက်သလိုလုပ်ပေးလို့ရတယ်နောက်ထပ်တင်ငယ်တူးလေးနဲ့တော့တဲ့တင်ငယ်တူးလေးနဲ့နောက်ထပ်ပုံလေးတစ်ခုဆွဲပါမယ်ဒါလေးကိုလည်းဒီတွာရည်တူးလေးနဲ့နောက်ထပ်ပုံလေးတွေလောက်ကြည့်ပါဦးမယ်ဒါတော့ကိုလိုသလိုဖိုင်တီးလို့ရပါတယ်အယောင်လေးတွေကိုလည်းဒီဖဲကာလာစမှာတော့ပြီးတော့ဖြည့်ပေးလို့ရတယ်အရင်ဆုံးညီမတို့ကကိုဖြည့်မဲ့ကာလာဝါလေယာလေးတွေကိုအရင်ဆုံး selection 2နဲ့ select ပေးပေးရဖြစ်ပါတယ် select ပေးပြီးကမှဒီဖဲကာလာထဲမှာတော့ပြီးတော့ကြိုက်တဲ့အယောင်လေးတွေကိုပြောင်းပေးလို့ရတယ်ဒီထက်မှာညီမကအဝါရောင်လေးကိုပြောင်းလိုက်မယ်ရွှေ့ချင်တယ်ဆိုလို့ရှိရင်တော့ selection 2လေးကိုယူပြီးတော့ကိုထားလို့တဲ့နေရာလေးတွေမှာအခုလိုရွှေ့ပြီးတော့ထားလို့ရပါတယ်သိချင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့အကြည့်သေးလောက်ပေးလို့ရပါတယ်ဒါလေးတွေကို selection 2နဲ့ select ပေးပြီးတော့လို့ရှိရင် shift key လေးကိုနှိပ်ပြီးတော့ဒီ down ဆိုကအခုလိုမြားလေးနှစ်ချောင်းပေါ်လာပြီဆိုလို့ရှိရင်အခုလိုမျိုးအကြည့်သေးပြုလုပ်ပေးလို့ရပါတယ်နောက်ထပ်ဒီထဲမှာ Faga 2ဆိုတာရှိပါသေးတယ် Faga 2လေးကိုယူဖို့တဲ့ညီမတို့ကရင်ဆုံး star 2လေးနဲ့ကြည်လေးတစ်ခုကိုရင်ဆွဲလိုက်ပါမယ်ဒီတင်ငယ်2ပေါ်မှာရှိတဲ့ဒီ star 2လေးနဲ့ကြည်လေးတစ်ခုကိုဆွဲလိုက်မယ်ဒီ star 2လေးကိုရွှေ့ရင်ဆိုလို့ရှိရင်တော့ selection 2လေးကိုယူပြီးတော့ရွှေ့ပါအကြည့်အသေးကိုတော့ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့အကြည့်အသေးလောက်ပေးလို့ရတယ် color လေးတွေကိုဒီ fade color box မှာတော့ပြီးတော့ color လေးတွေဖြည့်ပေးလို့ရပါတယ်ထဲမှာရင်ဆိုညီမဒီမှာအနေရောင်လေးကိုပဲထည့်လိုက်ပါတော့မယ်ပြီးလို့ရှိရင်ဒီ Faga 2လေးကိုတစ်ချက်တော့ယူပေးပါ Faga 2လေးယူပြီးတော့ပြီဆိုလို့ရှိရင်တော့ဒီကြည်လေးကိုကြိုက်တယ်လို့ကိုလိုချင်တဲ့ပုံစံလေးတွေကိုအခုလိုမျိုးဆွဲပေးလို့ရမှာဖြစ်ပါတယ်မလို့ချင်မှုဆိုလို့ရှိရင်လည်းဒါလေးတွေကိုအကုန်လုံးကိုဆက်လက်ပေးပါဆက်လက်ပြီးတော့ပြီဆိုလို့ရှိရင် keyboard ကကြလေးကြီးနှိပ်ပြီးတော့ပြပလိုက်လို့ရတယ်နောက်ထပ်ဒီထက်မှာဒီ polygon တူလေးနဲ့ပုံလေးတစ်ခုကိုဆွဲပါမယ် keyboard ကရှေ့ပြ order ရနှိပ်ပြီးတော့ပုံလေးတစ်ခုဆွဲလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်ဒီFaga 2လေးကိုတစ်ချက်တော့ယူပေးပါ Faga 2လေးကိုယူပြီးတော့ပြီဆိုလို့ရှိရင်တော့ဒါလေးတွေကိုကိုလိုမျိုးကိုလောက်ရှင်သလိုပုံလေးတွေလောက်လို့ရပါတယ်ဒါကတော့ကိုလိုအပ်သလိုစိတ်ကြိတ်လောက်လို့ရပါတယ်ဒါလေးယူပြီးတော့ဟိုလိုလောက်လိုက်မယ်ကာလာလေးတွေကိုတော့ကိုကြိုက်သလိုပြောင်းပေးလို့ရတယ်ဒါလေးတွေကိုရွှေ့ရှင်တယ်ဆိုလို့ရှိရင်လည်း selection 2လေး select ပဲပြီးတော့လို့ရှိရင်ကိုထားရှင်တဲ့နေရာလေးမှာရွှေ့ထားလို့ရတယ်အကြည့်သေးကိုလည်း keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့အကြည့်သေးပြုလုပ်လို့ရတယ်နောက်ထပ်ဒီပုံလေးတွေအကုန်လုံးကိုမတော်က select ပေးပြီးတော့တကူလေးဖထားရှင်တယ်ဆိုလို့ရှိရင်လည်းရတယ်အကုန်လုံးကိုဆို select ပေးလိုက်ပါ select ပေးပြီးတော့ပြီဆိုလို့ရှိရင်တော့ keyboard ပေါ်က control ကျင်နဲ့ group ဖိလိုက်လိုက်ရတယ်ဒါမှမဟုတ်ဒီ object menu ထဲမှာရှိတဲ့ group ကိုသွားပြီးတော့ group ဖိချလိုက်ရပါတယ် group ဖိချလိုက်ပြီဆိုလို့ရှိရင်တော့ဒါလေးတွေကိုဘယ်နေရာကိုပဲရွှေ့အကုန်လုံးအခုလိုမျိုးတစ်ပါးတည်းပါလာမှာဖြစ်ပါတယ်အကြည့်သေးကိုလည်းကိုလိုသလိုထားပေးလို့ရတယ်ဒါတွေအကုန်လုံးကိုညီမတို့ကနောက်ထပ်တစ်ခုပွားရှင်သေးတယ်ဆိုလို့ရှိရင်လည်းရတယ် keyboard ပေါ်က order key လေးကိုနှိပ်ပြီးတော့အခုလိုမျိုးတွေပွားပေးလို့ရပါတယ်ကိုလိုသလိုကိုလိုချင်သလားပွားပေးလို့ရဒါလေးတွေကိုကြားလို့ရှိရင်အကြည့်အသေးကိုလည်းကိုကြိုက်သလိုပြုလုပ်လို့ရပါတယ်မလိုချင်ဘူးဆိုလို့ရှိရင်လည်း select ပေးပြီးတော့အကုန်လုံးကိုဖျက်ပလိုက်လို့ရပါတယ်ဒါလေးတွေကိုကြားလို့ရှိရင်ဒါနည်းနည်းပေးကြည့်လိုက်မယ်ဒါဆိုရင်တော့ဒီ weight 2ရဲ့1 2ပြီးလို့ရှိရင်ဒီ twirl 2နဲ့ဒီ Faga 2လေးတွေကိုအသုံးပြုပြီးတော့အခုလိုပုံလေးတွေဆွဲကြလိုက်မယ်လို့ထင်ပါတယ်ညီမရဲ့ဒီဗီဒီယိုလေးကိုကြည့်နေသေးတယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ကြည့်ရှုပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်